စွန့်တက်ရင်စွန့်ကားရတဲ့လူအမိပေးထားတဲ့တရားတစ်ပုဒ်နဲ့ဓမ္မဒါနတရားအလှူပေးလူမှဖြစ်ပါတယ်။လူသားတိုင်းလူသားတိုင်းနေစဉ်နဲ့အမျှခန္ဓာကိုယ်အတွင်းကအညစ်အကြေးပဲဖြစ်ဖြစ်ခန္ဓာကိုယ်ပြင်ပကအညစ်အကြေးပဲဖြစ်ဖြစ်စွန့်နေကြရတယ်။ခန္ဓာကိုယ်ပြင်ပကဆိုရင်ကိုယ်အသုံးမလုပ်တော့တဲ့အမိုက်တရိုက်တွေရောကိုယ်မသုံးဖြစ်တော့တဲ့ကိုယ်နဲ့အသုံးမတည့်တဲ့ပစ္စည်းဝတ္ထုအဟောင်းတွေရောအသစ်တွေရောနေစဉ်နဲ့အမျှစွန့်ပစ်နေကြရတာပဲ။အဲ့တော့ဘာပဲစွန့်စွန့်စွန်ကားရအောင်စွန်ကြရမယ်စွန်ကားဆိုတာအခကြီးငွေပိုက်ဆံကိုပြောတာမဟုတ်ဘူးဒါနသီလသမထဝိပဿနာကုသိုလ်ကောင်းမှုတည်ဟူသောစွန်ကားရအောင်စွန်ကြရမယ်ဘာလေးပဲစွန်လိုက်စွန်လိုက်ကုသိုလ်တစ်ခုမှတစ်ခုရသွားစေရမယ်မြတ်စွာဘုရားရှင်ရဲ့အဆုံးအမလေးတစ်ခုရှိပါတယ်ဓမ္မစာပြီးတဲ့နောက်လက်စည်ရည်ဦးစည်ရည်ပုဂံစည်ရည်တွေကိုမြောင်းနဲ့ရေမြောင်းနဲ့သွန်တဲ့အခါဒီလက်စည်ရည်ဦးစည်ရည်ပကံစည်ရည်ထဲမှာပါသွားတဲ့ထမင်းလုံးလေးတွေဟင်းပေါက်ကလေးတွေစီပက်လေးတွေခင်းညင်သီးပက်ကလေးတွေကိုရေမြောင်းထဲမှာရှိတဲ့ပူးကောင်းငယ်လေးတွေစားတော့ပြီးတော့မျှတကြပါစေချမ်းသာကြပါစေလို့မေတ္တာစိတ်ထားလေးနဲ့စွန့်လိုက်မယ်ဆိုရင်အဲ့ဒီစွန့်လိုက်တဲ့အလုတ်ကိစ္စဟာဒါနကောင်းမှုကြီးဖြစ်သွားပါတယ်အဲ့ဒီဒါနကောင်းမှုကလည်းတာမန်ဒါနလေးလားဆိုတော့မဟုတ်ဘူးတဲ့မဟာဖလဒါနအင်မတန်အကျူးကြီးကျယ်တဲ့ဒါနပါပဲဒါမြတ်စွာဘုရားတည့်ရခေါ်ထားတာပါလက်စေးရည်ဥစေးရည်ပကံစေးရည်ကိုတည့်ရခေါ်ထားလို့လက်စေးရည်ဥစေးရည်ပကံစေးရည်သွန်မပဲမေတ္တာစိတ်ထားလေးနဲ့စွန့်ရမှာလားဆိုတော့မဟုတ်ဘူးဘာပဲစွန့်စွန့်မေတ္တာစိတ်ထားလေးနဲ့စွန့်ပေါ့နေ့တိုင်းတရွေတွေထွေးနေကြတာပဲတရွေထွေးတိုင်းကိုထွေးလိုက်တဲ့တရွေပေါက်ကလေးကိုမြေကြီးပေါ်မှာရှိတဲ့ပူကောင်းလေးတွေပျော့စိတ်တွေစားပြီးတော့မျှတကြပါစေချမ်းသာကြပါစေမေတ္တာစိတ်ထားလေးနဲ့စွန့်ရင်တရွေထွေးတိုင်းဒါနကုသိုလ်ဖြစ်နေတာပဲတခါတည်းမှာနှက်ညှစ်ကြရတယ်နှက်ညှစ်လိုက်တဲ့ကိုညှစ်လိုက်တဲ့နှက်ကိုရေကြီးပေါ်မှာရှိတဲ့ဒါမှမဟုတ်ကိုနှက်ညှစ်လိုက်တဲ့နေရာမှာရှိတဲ့ပူကောင်းကလေးတွေပျော့စိတ်ကလေးတွေစားတောက်ပြီးတော့မျှတကြပါစေချမ်းသာကြပါစေမေတ္တာစိတ်ဓာတ်လေးနဲ့စွန့်လိုက်မယ်ဆိုရင်နှက်ညှစ်တိုင်းလေဒါနကုသိုလ်ဖြစ်နေတာပဲလူဝေဝိတ္ထုတီးကြမရှာရဘူးပတ်စံလေတပြားမှမကုန်စိတ်ဓာတ်လေးတစ်ချက်တက်လိုက်တာနဲ့ကိုမလိုလက်အပ်တော့တဲ့စွန့်ပြပစ္စည်းစွန့်နေရင်းနဲ့ဒါနကုသိုလ်ဖြစ်သွားတာပါပဲတချမ်းပါပဲစွန့်စွန့်ပေါ့နေ့စဉ်ကျင်ကြီးကျင်ငယ်ဆိုတာလေနေ့တိုင်းစွန့်နေကြတာပဲကျင်ငယ်ကတော့ကျင်မောများစွာစွန့်နေကြတယ်စွန့်တိုင်းစွန့်တိုင်းဒီကျင်ငယ်ရေကိုဒီကျင်ငယ်အိမ်ကျင်ငယ်မြောင်းထဲမှာကျင်ငယ်တွင်းထဲမှာရှိတဲ့ရေရင်တွင်းထဲမှာရှိတဲ့ပူကောင်ငယ်လေးတွေတောက်သုံးမိဝဲပြီးတော့ကြမ်းမှချမ်းသာကြပါစေမေတ္တာစိတ်ဓာတ်လေးနဲ့စွန့်ရင်ကျင်ငယ်စွန့်တိုင်းစွန့်တိုင်းဒါနကုသိုလ်ဖြစ်နေတာပဲကျင်ကြီးလည်းပဲနေ့တိုင်းစွန့်နေကြတယ်အနည်းဆုံးတစ်ချိန်တော့စွန့်ကြရတယ်။ကျင်ကြီးစွန့်တိုင်းစွန့်တိုင်းလည်းပဲမေတ္တာစိတ်ဓာတ်လေးနဲ့စွန့်ရင်ဒါနကုသိုလ်ဖြစ်သွားတာပဲ။ကျွန်တော်စွန့်လိုက်တဲ့မစင်ညီချင်းများကိုရင်ရင်တွင်ထဲမှာရှိတဲ့ပိုးကောင်လေးတွေပိုးလောက်လေးတွေစားပြီးတော့မျှတကြပါစေချမ်းသာကြပါစေ။မေတ္တာစိတ်ဓာတ်လေးထက်စွန့်လိုက်ရုံပဲ။ကိုကဒီလိုမေတ္တာစိတ်ဓာတ်လေးမထားဘဲနဲ့စွန့်လိုက်ရင်လည်းပဲရင်ရင်တွင်ထဲမှာရှိတဲ့ပိုးလောက်လေးတွေကကိုစွန့်လိုက်တဲ့မစင်ညီချင်းတွေကိုစားကြမှာပါပဲ။သူ့ဘာသာသူစားရုံနဲ့တော့ဒါနကုသိုလ်မဖြစ်ဘူးကိုကိုတိုင်ကစားတော့ကြပါစီမျှတကြပါစီလို့မေတ္တာစိတ်ထားလေးနဲ့ထက်စွန့်မှာဒါနကုသိုလ်ဖြစ်တာဒီလိုဆိုရင်နေရာနေတိုင်းကြီးကြီးစွန့်နေတာပဲကြီးကြီးစွန့်တိုင်းစွန့်တိုင်းဒါနကုသိုလ်ဖြစ်အောင်ကြိုးစားကြရမှာပေါ့ကျွန်တော်စလန်တဲ့မစင်အညကြီးကိုဆိုတဲ့စကလုံးလေးကယွန်စရာလူလူဘာလူလူဖြစ်နေတယ်ဆိုရင်တော့တရားတရားလေးကိုနှုတ်ဆွတဲ့အနေနဲ့ကျွန်ုပ်ရဲ့အတွင်းပစ္စည်းလေးတွေကိုဒီလိုဆိုလိုက်ပေါ့မစင်ညီကြီးဆိုတာကအတွင်းပစ္စည်းစစ်စစ်ပဲလေအိုးဒါကမှတရားတရားပြုပေါင်းဝေဝေဆဆလေးပြောချင်တယ်ဆိုရင်တော့ကျွန်ုပ်ရဲ့အတွင်းပစ္စည်းပူပူနွေးနွေးလက်လက်ဆက်ဆက်ကလေးတွေကိုရင်ရင်တွင်းထဲမှာရှိတဲ့မောင်မင်းကြီးသားတို့မယ်မင်းကြီးမတို့သုံးဆောင်မှီဝဲပြီးတော့ကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေဒီလိုလေးမေတ္တာတက်လေးပို့လှုပ်ပြီးတော့စွန့်လိုက်မယ်ဆိုရင်ကျင်းကြီးစွန့်နိုင်ကျင်းကြီးစွန့်နိုင်ဒါနကုသိုလ်ဖြစ်နေတာပဲအဲ့ဒီလိုကျင်းကြီးစွန့်နိုင်ကျင်းငယ်စွန့်နိုင်မေတ္တာစိတ်ဓာတ်လေးနဲ့စွန့်လို့ရတဲ့ဒါနကောင်းမှုကိုဦးဇင်းတို့ကရှယ်ဒါနလို့နာမည်ပေးထားတယ်မြတ်စွာဘုရားနဲ့တန်ဃာတော်တွေကိုလှူတဲ့ဒါနထက်အကျိုးပြီးကြီးကျယ်လို့ရှယ်ဒါနလို့ခေါ်တာမဟုတ်ပါဘူး။ရှယ်တတိရှယ်ဉဏ်ရှိမှလှူနိုင်တဲ့ဒါနမျိုးလိုပါ။ဒီလိုညီချင်းဆွေရင်းနဲ့လည်းမေတ္တာစိတ်ထားလေးထဲလိုက်ရင်ဒါနကုသိုလ်ဖြစ်ပါလားဆိုတာကိုသိတဲ့အသိဉာဏ်လည်းရှိရတယ်။ကိုသိထားတဲ့အသိဉာဏ်အတိုင်းလက်တွေ့ကျင့်သုံးဖြစ်တဲ့တတိလည်းရှိရတယ်။တတိနဲ့ဉာဏ်ရှိမှမေတ္တာစိတ်ထားလေးထဲပြီးဆွန့်ပြစ်တာ။ဒါကြောင့်မလို့ဒီဒါနကိုရှယ်တတိရှယ်ဉဏ်ရှိမှလှူနိုင်တဲ့ဒါနမျိုးလို့ရှယ်ဒါနလို့ခေါ်ပါတယ်။အဲ့တော့ညီကြီးစွန့်နိုင်နေ့စဉ်နေ့စဉ်ရေရင်မှာညီကြီးစွန့်နေကြတာပဲစွန့်နိုင်စွန့်နိုင်ဒါနကုသိုလ်တော့အနည်းဆုံးရအောင်ယူပေါ့တတိညာရှိမယ်လောက်တတ်မယ်အလေးချင်းရှိမယ်ဆိုရင်ဒါနတွေမကားပါဘူးတခြားသောကုသိုလ်တွေလည်းအများကြီးယူလို့ရတာပဲခုနကရေရင်ထဲမှာရှိတဲ့ပူလောက်လေးတွေစားကြပါစေလို့မေတ္တာစိတ်ထားနဲ့စွန့်ရင်တော့ဒါနကုသိုလ်ပေါ့
ရှိနေမှာညကြီးဆွနဲ့တိလာကုတုလည်းယူလို့ရတယ်လူရင်ကြီးပိသာစွာလူကြီးလူကောင်းပိသာစွာနဲ့စနေနေ့ကြတဲ့အတန်းရှင်ရှင်တတ်တတ်ရရဆွနဲ့ဆိုရင်ဒါတိလာကုတုပေါ့ဦးဇင်းတို့ရဟန်းတော်ရဟန်းသားမဏေတွေဆိုရင်သိခါဖို့ရှိတယ်အညကြီးဆွနဲ့အခါမှာဟိုမှာဝန်နေပါတယ်ချုပ်လို့အတန်းညှိရတယ်ဆိုလို့ရှင်အင်းအဲနဲ့အတန်းမထွက်ရဘူးတဲ့အတန်းညှိလာလို့ရှင်အတန်းညှိအောင်ညှက်လို့ရှင်အဲ့ဒ
ဒီလာကုတုပဲဝေယကုတုပဲဆိုတော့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 ဒီလာက
ဥစ္စာကုသိုလ်လို့ခေါ်တာပေါ့ကိုယ်ကိုယ်တိုင်စွန့်ပြီးလို့ကိုယ့်ရဲ့စွန့်ပြီးပစ္စည်းတန်ရှင်းစင်ကြတာတွေမကောက်ဘူးပေါ့ကိုယ်ရင်စွန့်မယ်ဆိုပြီးတော့ရင်ရင်ကန်နဲ့ဝင်သွားတယ်ကိုယ့်ရှိကလူစွန့်သွားတယ်ပစ္စည်းအတွင်းပစ္စည်းတွေကဟိုဘောလုံးကြီးမျောလို့လေဟာလာကိုယ့်ပစ္စည်းကိုတရားရှင်းမလို့ဟာဘယ်ကောင်လဲကွာကိုယ့်ပစ္စည်းကိုရှင်းမသွားဘူးအစင်တမရှိတဲ့ကောင်အောင်တန်းကြတဲ့ကောင်နဲ့အလကားနေဒေါသဒေါမနတာဖြစ်နေအကုသိုလ်တိုးတာပဲအဲ့တော့ဟာငါတို့တော့ဝေယဝဆကုသူရရမှာပဲဆိုပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ရှေ့ရလူမရှင်းခဲ့တဲ့အတွင်းပစ္စည်းတွေဘောလုံးမျောနေတာတွေကိုတန်တန်ရှင်းရှင်းစေချောတုတ်တင်လိုက်မယ်ဆိုရင်ကို့အတွက်သီလကုသူဖြစ်သွားတာပဲ။ဒါကြောင့်ရှေးတုန်းကဆရာကြီးတစ်ပါးကရှေးဆရာကြီးတွေမိန့်တော်မူတာပေါ့။ဘုန်းကြီးကျောင်းထဲမှာခွေးချီးတွေပါတွေ့တယ်ဆိုရင်ဟာကိုရင်ဒီမှာနတ်သမီးနတ်သမီးဟာလားဖိုးသူတော်ဒီမှာနတ်သမီးတဲ့ဒါလည်းဆိုဒီခွေးကြီးကိုကျုံလိုက်လို့ရှိရင်ကုသိုလ်ရမယ်ကုသိုလ်ရလို့နတ်သားဖြစ်ရင်နတ်သမီးတစ်ဖက်900နဲ့အချမ်းချမ်းနေပြည့်စုံမှမလို့ခွေးကြီးပုံဒီပင်လင်နတ်သမီးဖြစ်နေတာဒါတော့ကို့မိသားစုရေအိမ်မဲဖြစ်ဖြစ်အများဆုံးရေအိမ်မဲဖြစ်ဖြစ်ဝင်သွားလိုက်လို့ဟိုပစ္စည်းတွေဘောလုံးမျိုးနေတဲ့အတွင်းဟဲနတ်သမီးဟုတ်လားနတ်သမီးလေးနဲ့တွေ့ပြီးလို့သာအောင်းမိပြီးတော့အဲ့ဒါဝေယဥစ္စာကုသိုလ်ယူပြီးတော့ရေအိမ်တွင်းနဲ့ရေအိမ်ခန်းထဲမှာသီလကုသိုလ်ယူလို့ရတယ်ဒါနကုသူလည်းယူလို့ရတယ်သီလကုသူလည်းယူလို့ရတယ်တမထကုသူနည်းနည်းကြည့်မယ်ဆိုရင်တော့ခန္ဓာကိုယ်ကထွက်လာတဲ့အငြိကြီးကိုကြည့်ဒါမှမဟုတ်မကြည့်လည်းပဲအနန္တတည်းရနေတာ။အော်ဒီခန္ဓာကိုယ်ကထွက်လာတဲ့မြတ်မှုရာကြိုင်တာတခုမှမရှိပါလား။မှုပြန်တင်းကျင်တာတခုမှမရှိ။ညစ်ပတ်နန်းဆိုတာဒီပဲထွက်လာတယ်။ဒီခန္ဓာကိုယ်ကြီးကတကယ်တော့အငြိအကြီးတွေရုံစဘော်တွေပြည့်နှက်နေတဲ့မစင်တုပ်ကြီးပဲ။အတုဘသဘောလေးဆင်ញင်လိုက်ရင်အတုဘကမ္မထံပွားပြီးသားဖြစ်သွားတာပဲ။မစားခင်တည်းကတော့မှုရောင်ကြံဆွန်ပြီးတော့မဆလာရီနဲ့ကရဝီရီနဲ့ကြက်သွန်နေနဲ့ဂျင်းနေနဲ့စနုံမှုန်နေနဲ့တခါကြက်သွန်မိတ်နေနဲ့နန်းနန်းမင်းနေနဲ့မွှေးအောင်ကြံလို့တာထွက်လာတော့မွှေးတာတခုမှထွက်မလာနန်းနာတွေပဲထွက်လာတာနော်ဟင်းလင်းမွှေးအောင်ဆိုပြီးတော့နန်းနန်းမင်းအုပ်ပြီးတော့ချက်ကြတယ်တကယ်ဆိုရင်မွှေးအောင်လို့တာမှုမေးပဲလို့နာမည်ပေးပါလားနော်မှုမေးပဲလို့နာမည်မပေးဘဲနဲ့နန်းနန်းမင်းလို့နာမည်ပေးထားတာတကယ်တမ်းကျတော့ထွက်လာလို့ရှိရင်နန်းနန်းလေးပဲထွက်လာမှာမို့လို့နန်းနန်းမင်းလို့ကြိုပြီးတော့နာမည်ပေးထားတာဖြစ်မှာနော်အဲ့ဒါရေအိမ်တက်နေရင်လည်းအော်ခန္ဓာကိုယ်ကထွက်လာတယ်မြင့်ပတ်နန်းဆိုတာဒီပါလားလို့ဆင်ញင်အတုပါကမ္မထံပေါ့ဒါကြောင့်ရေအိမ်တက်နေတဲ့အတုပါသဘောလေးဆင်ញင်မှုဘာမှမခက်ပါဘူးအတုပါသဘောကသိက္ခူထင်ရှားနေတယ်ရေအိမ်တက်နေရင်လည်းပဲဖရာကုံတော်လေးပွားမယ်ဆိုရင်လည်းဗုဒ္ဓနုဒ္ဓိဘာဝနာနဲ့သမထကုသူရပြန်လာပါပြီအိုးရေအိမ်တက်နေတဲ့ဟိုတုန်းကဥပ္ပရီလို့ခေါ်တဲ့မင်းသမီးတယောက်မင်းသမီးဘဝကနေပရပိုက်ဝဲပရပိုက်မှဖြစ်သွားတာပေါ့ပရမေမှာပေါ်နေတရားထုံနေတဲ့တနေ့တော့အိုးရေရင်တွင်နဲ့ရေရင်တက်နေနဲ့ရေရင်တွင်နဲ့ငုံကြည့်လိုက်တော့ပူလောက်ကလေးတွေရောနဲ့သွားတာတွေ့အဲ့တော့ပူလောက်ကလေးတွေကြည့်ပြီးတော့ပူလောက်ကတင်ညာပူလောက်ဆိုတဲ့အမှတ်တင်ညာနဲ့အတုပါကမဏရှုပွားတယ်ဒီနေ့ပြောတော့ပူလောက်ကအဖြူရောင်လေးတွေဆိုတော့ဩဒါဒတင်ညာအဖြူရောင်ကတိုင်းလေးပွားများလိုက်တယ်အဖြူရောင်ကတိုင်းလေးပွားလိုက်တော့အဲ့ဒါရေရင်ခန်းထဲမှာရေရင်တက်နေရင်းနဲ့ကိုပဲပထမဆန်းနေရအတုပါပေါ်ပထမဆန်းရသွားတာအဲ့ဒီပထမဆန်းနဲ့ပဲတည်တော့ဗြဟ္မာပြည်ရောက်သွားတယ်ဗြဟ္မာပြည်ရောက်စီတဲ့ကျင့်စဉ်ဘယ်ရရလဲဆိုရင်ရေအင်္ဂန်တွေကရတာပိုးလောက်တွင်တွေကရတာအဲ့တော့ပိုးလောက်တွင်တွေကပိုးလောက်ကိုအကောင်းကောင်းကြီးအသုံးချလိုက်တော့စွန့်ခရအောင်စွန့်တက်သွားတော့ဇန်ရပြီးတော့ဗြဟ္မာတောင်ဖြစ်သွားတာအဲ့တော့ခုနပွားရင်ဗုဒ္ဓအနုတ္တိသမထကုသိုလ်ပေါ့ဝိပဿနာကုသိုလ်နဲ့လည်းအများကြီးယူလို့ရတယ်စွန့်ခြင်းရင်စွန့်ခြင်းနဲ့စွန့်ရင်စွန့်နေရင်စလိုက်တဲ့အညစ်ကြေးစနဲ့ဆိုနန်းနဲ့အနတ်တည်းထင်ရှားလာတာပဲနန်းတော်လည်းပဲနန်းတယ်နန်းတယ်နဲ့မှတ်လိုက်ရုံပဲပေါ့စွန့်လို့ဟိုကျမ်းမာရည်ညီညွတ်နေလို့တခါတည်းတက်ထိုင်နေတဲ့ကိုစက္ကန့်မှန်လေးတွင်ကိုဖြောကနေဖြောကနေစွန့်လို့ကောင်းနေဆိုရင်လေဒုက္ခဝေဒနာလေးကိုသိနေရမယ်ဒုက္ခဝေဒနာလေးဖြစ်လိုက်ပြလိုက်သိရမယ်နာကျင်စွန့်ရတာခက်ခဲနေလို့ဝမ်းချုံနေလို့နာကျင်ကြိုက်ခဲ့တဲ့ဆိုလေနားတဲ့သဘောကျင်တဲ့သဘောကြိုက်ခဲ့တဲ့သဘောလေးရှုမှတ်ဖြစ်ဖြစ်လေးမြင်အောင်ရှုလို့ရတယ်တင်မနဲ့ကြွေခွက်လေးနဲ့ထီနေတဲ့သဘောလေးတွေရှုလို့ရတယ်ထိုင်နေတဲ့သဘောလေးရှုလို့ရတယ်အထင်ရှားဆုံးကတော့အနန္တတည်းပဲပေါ့နန်နေတဲ့အနန္တနဲ့နန်နေလို့မှတ်ပေါ့မျက်နှာလွှဲစရာမလိုဘူးနှာခေါင်းရှုံစရာမလိုဘူး
နာနေနာနေနဲ့တိချာဆုံးဆိုင်ပြီးတော့ရှုမှတ်သွားမယ်ဆိုရင်ရှုမှတ်မှုအကောင်းသားလို့သတိဉာဏ်နဲ့ရင်းချက်သွားပြီးဆိုရင်ဒီနန်လေးတဲ့အနံ့လေးကတစ်ခုဖြစ်လိုက်တစ်ခုပြက်လိုက်တစ်ခုဖြစ်လိုက်တစ်ခုပြက်လိုက်အနံ့တစ်ခုပြီးမှအနံ့တစ်ခုတဏှာပြီးမှတဏှာတစ်ခုပြီးတစ်ခုဖြစ်ပြနေတာနာနေအနံ့ဟာမျက်စိနဲ့တကယ်မမြင်ရဘဲနဲ့မျက်စိနဲ့မြင်ရတဲ့ ယောဂဝတ္ထုတစ်ခုဖြစ်ပြသွားသလိုကိုမြင်လာပါလိမ့်မယ်မြင်လာပြီးတော့ရင်အင်တက်နေရင်လည်းပဲဝိပဿနာဉာဏ်ဤမဉ္ဇဉ်ဖွင့်ရင်အဆင့်ဆင့်တက်ပြီးတော့သောတာပန်တက္ကရာကအနာဂံယဟနာထီအောင်ဖြစ်နိုင်ပါလေယေအင်းထဲမှာယေအင်ကန်းထဲမှာတတိဉာဏ်လေးနဲ့စွန့်မယ်ဆိုရင်ဒါနာကုသိုလ်လည်းရတယ်သီလကုသိုလ်လည်းရတယ်သမထကုသိုလ်လည်းရတယ်ဝိပဿနာကုသိုလ်လည်းရပါတယ်အဲ့တော့ယေအင်းထဲမှာ တတိဉာဏ်လေးနဲ့ဝိပဿနာကုသိုလ်ရအောင်ယူနေရင်ကိုယ့်ရဲ့ရင်အင်္ဂါဟာကုတတော်ရှိတာပါပဲကုတတော်ကမ္မထမ်းကြောင့်ပါပဲအဲ့ဒီလိုပဲပေါ့လေအမှိုက်တရတွေဆွနေကိုစားပြီးတဲ့ငါပြောခွင့်လေးဆွနေအမှိုက်ပုံးနေသွားထည့်လိုက်တယ်ဆိုရင်လေခုနကတော့ငါငါပြောသေးတယ်အတွင်းထဲမှာအသားလေးတွေပြီးပြီးဝါဝါနဲ့အခုတော့အသားတွေမရှိတော့အခွန်မဲကြံတော့တယ်မတီးမဲတဲ့သဘောပါလားအနိစ္စလက္ခဏာလေးအမှိုက်ပုံ
ना विपदना कुतु विपदना सिसुद म होमे मे विपदना ज्ञान ने नीबा टुरे अनवे का ज्ञान भावना कुतु ई या द्वारा बे एरी लो अपिन पो ली बा बे सुन सुन पो अरे को तो मलो रोडे पिसी री रे दीदा नी तैम था बे ने तके अतों लो मे पुगु री को सेरगाना गाउ नी ने लु मे सोयिन मनन जी जे ने दाना कुतु फिट ता बा बे को म तों नो ने पिसी तु म्या पिन म गाउ माउ ली सोयिन म पी बे री टाइन था रो बा कुतु म म या रो उ ली दी रो अतों लो रे पुगु ली को पी लाइ मे सेरना गाउ नी ने मेटा गाउ नी था पी रो ပေးလိုက်မယ်ရှင်စိတ်ထားမွန်မြတ်ရင်မမွန်မြတ်တဲ့ကုသိုလ်ဆိုတာဒါနာကုသိုလ်ဆိုတာတခုမှမရှိပါဘူးဒါကြောင့်မိမိတို့ခန္ဓာကိုယ်တွင်ပစ္စည်းပဲဖြစ်ဖြစ်ခန္ဓာကိုယ်ပြန်ဘက်ကပစ္စည်းပဲဖြစ်ဖြစ်ဘာပစ္စည်းကိုပဲဆွန်ဆွန်ဒါနာသီလသမထဝိပဿနာအစရှိတဲ့ကုသိုလ်အဖို့အခါတွေကုသိုလ်တည်းဟူသောဆွန်ခါတွေရအောင်ဆွန်ကြရပါမယ်တရားနာပိသများအားလုံးအဲ့ဒီလိုပဲကုသိုလ်ဆွန်ခါရအောင်ဆွန်နိုင်ကြပါစေဆွနိုင်ကြတဲ့အတိုင်းလည်းပဲမိမိတို့ရင်မတောင်းတတဲ့ဗောဓိဉာဏ်နဲ့နိဗ္ဗာန်ချမ်းသာကိုလင်းမဲ့စွာမျက်မှောက်ပြုနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းရင်းနဲ့ဦးဇင်းတို့ရဲ့ဆွန့်တက်ရင်ဆွန့်ကာရတယ်ဆိုတဲ့တရားကိုဒီနေရာမှာပဲဤကုန်ချုပ်ပါတော့မယ်အပမဒီနာတံပါဒီထာအပမဒီနာမမိမလျော်မပေါ့မဆပြင်းပြထက်တမ်းမှန်ကန်သောတတိတရားဖြင့်တံပါဒီထာသီလသမာဓိပညာဥစ္စာသောသိခာသုံးပါးတို့ကိုကိုယ်စီကိုယ်ငါပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်တည်း